င်္ဂလာပါရှင်လောလတ်တဲ့အာရှတန် RFA ကပတ်စင်တင်ဆက်နေတဲ့ RFA စကားဝိုင်းစတင်မှာတော့မယ်ကျမတို့ဒီတစ်ပတ်စကားဝိုင်းမှာစစ်တပ်ရဲ့အဖမ်းအစည်းတွေနဲ့ပြည်သူတွေရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်အကြောင်းဆွေးနွေးကြမှာပါစစ်တပ်ရဲ့အဖမ်းအစည်းဆိုတာမှာပေါ့နော်ဆီယနာရှင်စန့်ကျင်တဲ့ online လှုပ်ရှားမှုတွေ၊တပိတ်လှုပ်ရှားမှုတွေကိုစောင့်ကြည့်ဖမ်းဆီးနေတဲ့အကြောင်းပါမြန်မာပြည်သူတွေရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်တွေဘယ်ချိန်တွေရောက်နေပြီလဲနောက်ပြီးတော့ online လုံခြုံရေးဘယ်လောက်စိုးရိမ်စရာကောင်းနေလဲဆိုတာတွေဆွေးနွေးကြပါမယ်ဒီစကားဝိုင်းမှာအတန်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်လှုပ်ရှားမှုအဖွဲ့ကအမှုဆောင်ညွှန်ကြားရေးမှူးမတ်ဇီးပီနောက်ဆရာနာရှင်စန့်ကျင်ရေးရန်ကုန်အင်အားစု AGAY ကကိုနန်းလင်းနဲ့မန္တလေးတပိတ်ခေါင်းဆောင်တယောက်ဖြစ်တဲ့ဒေါက်တာတေဇာစန်းတို့ပါဝင်ဆွေးနွေးကြမှာပါရှင်အလုံးမဲ့မင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါဗျဟုတ်ကဲ့ပါခင်ဗျာအရင်ဆုံးကျမတို့ဒီတစ်ပတ်ထဲမှာလှုပ်လှုပ်ခက်ခက်ဖြစ်သွားတယ်ပေါ့နော်။ဒေါန်ဆန်းစုကြည်မွေးနေ့ဇွန်လ19ရက်နေ့မှာပန်းတပိတ်လှုပ်ရှားမှုကနေပြည်သူယာနဲ့ချီအဖမ်းခံရတဲ့အကြောင်းနဲ့စလိုက်ပါမယ်အရင်ဆုံးရန်ကုန်အခြေအနေနဲ့စလိုက်ချင်ပါတယ်ကိုနန်းလေးရဲ့ရန်ကုန်မှာလည်းအဲ့ဒီနေ့ကပေါ့နော်ပန်းပန်တဲ့သူကစလို့ပန်းတပွင့်ကင်ထားတဲ့သူအဆုံးပေါ့နော်ပန်းလေးတပွင့်ကြောင့်အဖမ်းခံရတဲ့ရုပ်သံဗီဒီယိုတွေကျမတို့ online မှာတွေ့ရပါတယ်ဆိုတော့ရန်ကုန်ကပန်းတပိတ်နေ့မှာဖမ်းဆီးခံရတဲ့လူတွေနောက်ပြီးတော့အဲ့ဒီကရန်ကုန်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဘလောက်များလုံခြုံရင်းတင်းကျပ်ပြီးတော့ပြည်သူတွေကိုဖမ်းဆီးနေတာတွေတွေ့ရလဲရှင်ကိုနန်းလေးသိသလားပြောပြပေးပါအောင်ရှင်ဟုတ်ကဲ့ကျွန်တော်တို့အဲ့ဒီနေ့ကတော့ဟိုစစ်ကောင်စီကပုံမှန်ထက်ပိုပြီးတော့ကျုံယုံကြီးကိုတင်းတင်းကျပ်ကျပ်လှုပ်ပြီးတော့မှပန်းရောင်းတဲ့ဈေးတွေကလည်းမနေရဘူးဗျပန်းရောင်းတဲ့ဈေးတွေကိုလည်းအတင်းပိတ်ခိုင်းပြီးတော့ပန်းကင်ထားတဲ့သူတွေကိုလည်းဟိုအတင်းလိုက်ဖမ်းပေါ့နော်ဟိုကျွန်တော်တို့ကလေးတွေကအစားပါပဲချို့ကျွန်တော်စစ်ကားတွေမှာတွေ့ရတဲ့ရုပ်တံတွေအများဆိုရင်တော့နောက်တစ်ခုကဈေးတွေမှာလည်းရဲဝတ်တွေနဲ့ရုပ်ဖြတ်ပြီးတော့အဲဟိုပေါ့ဒီထုတ်ရှားမှုတွေကိုစောင့်ကြည့်ရတာမျိုးတွေကျွန်တော်တို့မြင်ပြီးတရင်တွေကတွေ့ရပါတယ်ဆိုတော့ကျွန်တော်တို့အဲ့ဒီနေ့ကဗန်နေရောက်ဖမ်းခံရတယ်ဆိုတော့ကျွန်တော်တို့မှအတိအကျစင်မရှိဘူးထို့သောကျွန်တော်တို့ကြားသိရတဲ့တရင်တွေအရာတော့ယာနဲ့ချီပြီးကျွန်တော်တို့ဖမ်းဆီးခံရတယ်လို့ကျွန်တော်တို့နားလဲပါတယ်ဆိုတော့တော်တော်တော့စိုးတယ်ဗျဗန်းကင်ထားတဲ့သူတွေကိုဂန်းကင်ထားတဲ့သူတွေကကြောက်နေပြီးတော့မှဟိုတကယ်ကျွန်တော်တို့တိုင်းပြည်ရဲ့ထူးဆန်းပွဲဖြစ်ရပေါ့နော်တခါမှလည်းကျွန်တော်လည်းမကြဘူးပါဘူးဒီဗန်းပန်လို့ဗန်းကင်ကိုဖမ်းခံရတယ်ဆိုတာကဘာမှတော့ရှိမှမထင်ဘူးအဲ့တော့ကျွန်တော်တို့တရားပြောနေတာတကူကတော့ဒီကျွန်တော်တို့ရဲ့ဘန်းတပွင့်ရဲ့အန်တူနိုင်ရွမ်းကိုစစ်ကောင်စီကဟိုတိတ်ကြောက်နေတယ်တိတ်ကိုတကယ်ကိုအကြောက်တရားကြီးနေတယ်ဆိုတော့အဲ့ဒီကသူတို့ရဲ့ဖိနှိပ်မှုဖန်ဆီးမှုတွေကတက်တည်ပြနေတယ်လို့ကျွန်တော်ပြောချင်ပါတယ်ဗျဟုတ်ကဲ့ကိုနန်းလေးဆိုတော့ကိုတေဇာဆိုင်ရေအခုဘန်းတပိတ်အပါဝင်ပေါ့နော်အရင်ကလည်းအာနာသိမ့်မှုနှစ်ပတ်လည်းနေ့တွေအထိမ့်မဲ့နေ့တွေမှာအတန်တိတ်တပိတ်တို့လို့လှုပ်ရှားမှုတွေလုပ်ကြတယ်လေတကြံကာလဆိုလဲတော်လှန်တကြံဆိုတာမျိုးလှုပ်ရှားကြတယ်အဲ့ဒီလိုလှုပ်ရှားမှုတွေတိုင်းကိုဒီစစ်တပ်ကပေါ့နော်လမ်းပေါ်ကလှုပ်ရှားမှုတွေတွေမကဘဲနဲ့online မှာ post တင်တာကအစနောက်ပြီးတော့ဒီကိုယ့်ရဲ့ Facebook profile ပြောင်းလိုက်တာနဲ့တင်ကိုပေါ့နော်အင်တာနက်ရောက်လိုက်ပြီးတော့ဖမ်းဆီးတာတွေဒါတွေလုတ်ပါတယ်ဆိုတော့ဒါကဘာကြောင့်ပါလဲရှင်ကိုတေဇာဆန်းအဲ့တော့ဗျာဒါကတော့ immediate ထင်ရှားပါတယ်ဘာလို့ဆိုတော့နံပါတ်1ဒီအကြမ်းဖက်စစ်အုပ်စုတီသူတို့ဒီအာဓမအာနာတင်ထားတဲ့အာနာလူယူထားတဲ့အခြေအနေကိုပြည်သူတွေကမကြိုက်ဘူးဗျာမကြိုက်တော့ဘာလို့ဆိုတော့မကြိုက်တော့စန့်ကျင်တာပေါ့ကန့်ကွက်တာပေါ့ဟုတ်လားနော်အဲ့တော့နီလန်တို့ကကန့်ကွက်တယ်ဗျာကန့်ကွက်တယ်ဆန့်ကျင်တယ်ဆိုလို့ဒီခါမှာအဲ့တော့ဒီခါမှာသူတို့ကဒီသူတို့မှရှိတဲ့လက်နက်ပေါ့တခုတည်းသောဒါအင်အားဖြစ်တဲ့လက်နက်ကြီးတက်ကြီးကိုအားကိုးပြီးတော့အကြမ်းဖက်ခြင်းနဲ့ဟိုပြည်သူကိုဖိနှိပ်ခြင်းတာပဲဗျာတနည်းပြောရင်တော့ပြည်သူလူထုကြားထဲမှာအကြောက်တရားဝင်သွားအောင်အကြောက်တရားပြန့်နှံ့သွားအောင်အကြောက်တရားကူးဆက်သွားအောင်ဒါနီလန်အစုံနဲ့လုပ်တာပဲအဲ့တော့ကျွန်တော်တို့အခုပါလုပ်တယ်လေအခုခုနပြောသူနော်ဟိုပန်းကင်တဲ့လူကအစားပန်းပန်တဲ့သူကိုဖမ်းတယ်စီးတယ်ပန်းရောင်းတဲ့သူကိုဟဲ့လားဖမ်းနေစီးရေလုတ်တယ်အဲ့ဒါကျွန်တော်တို့ဟာလူထုဒီလှုပ်ရှားမှုတွေပေါ့ဗျာလမ်းမထက်ကလူထုတပိတ်ဒီလဲကျွန်တော်ဖမ်းနေစီးတဲ့အကြမ်းဖက်တဲ့ကားနဲ့တိုက်တယ်ဟာတနက်နဲ့ခေါင်းကိုတည့်တည့်ပစ်တယ်အာနာဖီဆာစီဒီယန်လုတ်တယ်ဟာနိုင်ငံဝန်ထမ်းတွေဝန်လဲအကြမ်းဖက်တဲ့ဖအေမတွေးသူသားကိုဖမ်းတယ်မအေမတွေးသူသမီးကိုဖမ်းသွားတယ်ဒီတရွာလုံးကျုံမီးရှို့တယ်တတ်တယ်ဖြစ်တယ်ဆိုတော့ဘာတော့သူတို့ဖွင့်ပြောသူပဲသူတို့တကူဒီတော့လုတ်တဲ့နီးကဟိုပြည်သူတွေကြောက်သွားငြိမ်သွားသွေးအေးသွားပြီးတော့ဒီအာနာရှင်စနစ်စန့်ကျင်ရေးဒီတော်လန်ရေးတုံမြန်တုံနေသွားမလားရက်နဲ့ရက်တန်သွားမလားဆိုပြီးတော့ဒါလုတ်တဲ့သဘောပဲဗျတော်တော်ကိုဒီအကြက်ဖက်စစ်အာနာရှင်အာနာယူရဗျအာနာသာယူတာစဉ်းစားစဉ်ညင်ညာတရားအင်မတန်နဲတယ်အဲ့လိုအကြက်ဖက်ပြလို့ဟာတက်ဖြက်ပြလို့ဖန်းစီပြလို့ဒီပြည်သူတွေသွေးအေးသွားမယ်ထင်သလားသွေးကြောင်သွားမယ်ထင်သလားသွေးနဲသွားမယ်ထင်သလားနော်လုံလုံကြီးကိုမားနေပြီကျွန်တော်တို့ပြည်သူတွေကဒီတော်လန်ရေးနိုင်ဖို့အတွက်ဆိုရင်ဘယ်ရာအိုပဲရင်းနှီးရပါစေဘလို့ပဲပြေးဆက်ရပါစေအသင့်အနေထားဖြစ်နေပန်းပန်တာပန်းကင်တာကိုဒီတနက်အစ်စ်ကန်းသမားတွေအာနာယူတွေကြောက်နေရပြီဆိုကြတဲ့ကဒါပြောရရင်လောကမှာကြောက်တဲ့လူကရှုံးနေပါပြီလို့ပဲကျွန်တော်ကတော့ပြောချင်ပါတယ်ဟုတ်ကဲ့ပါရှင်မဇိပီရေအခုတော့ဒီကိုတေဇာဆန်းကိုကိုနန်းလင်းရောဆွေးနွေးသွားတယ်ပေါ့နော်ဒီပ
ันเดบีอบาวินอันนั้นเช่นสั่งจีนลูกชายหมู่ใดกูบ่เนาะสกังสีจักรานี่บีโร่ดีชาสั่งจีบีโร่พันซีนี่เดดีลูกสั่งจีพันซีเดียขามาเลยคนนับยอดลูกดีแลมบ่อาสนับยาบุรีเจ้าจ้าลูกชายหมู่ใดเนี่ยมักกาเบเนี่ยบ่เนาะปีดูเรตงนี่เดออนไลน์อ่ะลูกชายหมู่ใดกูบ่สั่งจีบีโร่เยียวพันซีอะไรสิเดบ่เลยสรุปจมารุมยามาปีดูเรออนไลน์อ่ะเนี่ยสั่งจีบีพันซีเยียวคันนี่อะไรလက်ရှိမြန်မာပြည်ရဲ့လှုပ်လှဆာထုတ်ဖော်ပြောဆိုခွင့်ရောမဇိပီတို့ဘလို့သုံးသပ်ထားပါလဲရှင်။တံဖတ်စစ်တပ်ရဲ့ပေါ့နော်ရက်ဆက်ကြမ်းကြုတ်တဲ့ဒီဖြစ်ရဖြစ်စဉ်တွေပေါ့နော်။စောင့်ကြည့်ရလေးလာတဲ့အခါမှာတွေ့ရှိချက်တွေဆိုလို့ရှင်ကျွန်တော်တို့ကအွန်လိုင်းမှမဟုတ်ဘူးပေါ့နော်။ကျွန်တော်တို့ဒီအာဏာသိမ်းမှုကြီးကိုဖြစ်တဲ့ပထမဦးဆုံးနေ့ဒီ2021ခုနှစ်ဖေဖော်ဝါရီတရက်နေ့ကတည်းစကတည်းကကျွန်တော်တို့ကကျွန်တော်တို့ပြည်သူလူထုအကုန်လုံးကငြိမ်းချမ်းချမ်းနဲ့ဒီသူတို့ရဲ့ဆန္ဒတွေသူတို့ဖြစ်ချင်တဲ့စိတ်ဆန္ဒသဘောထားတွေအွန်လိုင်းမှာဖြစ်စေလူလူကိုယ်တိုင်ပါဝင်ပြီးတော့ပဲဖြစ်စေနှီးမျိုးစုံနဲ့ကျွန်တော်တို့ဟိုတွန်းလှန်ခဲ့ကြရတယ်ဒီစန့်ချင်ကြရတယ်ပေါ့နော်ဒီအကြမ်းဖက်စစ်တပ်ရဲ့ဒီအာဏာသိမ်းမှုဖြစ်စဉ်ရဲ့ပေါ့နော်ဆိုပြီးတော့ကျွန်တော်တို့ကဟိုစန့်ချင်ဆန္ဒပြကြရတယ်ပြီးရင်စန့်ချင်ရေးသားကြရတယ်ဖော်ထုတ်ကြရတယ်နှီးလန့်မျိုးစုံတွေပေါ့ဆိုတော့အဲ့ဒီဖြစ်စဉ်မကလေးဟိုကကျွန်တော်တို့ကြည့်မယ်ဆိုရင်ဒါကျွန်တော်တို့ပြည်သူလူထုပေါ်မှာသူတို့ဒီလက်နက်သုံးပြီးတော့သူတို့ပေါ်စန့်ကျင်တဲ့ဘယ်တဦးတယောက်မဆိုပေါ့နော်သူတို့ကတက်လိုက်မယ်နှိပ်ဆက်လိုက်မယ်အကြမ်းဖက်မယ်ဖိနှိပ်မယ်ဆိုတဲ့ဟာတွေကသူတို့အုံနောက်ထဲမှာဟိုရှိပြီးသားပဲပြီးတော့ဟိုဒီဟာတွေကိုနေ့တူတူကလှုပ်ဆောင်ပြီးတော့ကျမတို့ရဲ့ online မြန်မာပြည်သူလူထုဆိုလို့ရှိရင်ဒီဆိုရှယ်မီဒီယာအသုံးပြုမှုဆိုလို့ရှိရင် Facebook ပေါ့ Facebook ကိုအသုံးအများဆုံးပေါ့ဒီမြန်မာပြည်သူလူထုရဲ့ဒီFacebook အသုံးပြုမှုကဒီ68ရာခိုင်နှုန်းလောက်ရှိရပေါ့ဆိုရှယ်မီဒီယာအသုံးပြုသူတွေရဲ့ဆိုတော့ဒီစမ်းစစ်ချက်တွေအရာပေါ့နော်ဆိုတော့ဒီ Facebook ကိုတော့မှဒီအကြမ်းဖက်စစ်တပ်ကနေပြီးတော့ဒါ VPN ခံပြီးတော့သုံးရတယ်ပိတ်ထားတယ်ဆိုတာကအဲ့ဒီဟာကိုစကြည့်ကြတဲ့ကကိုကကျမတို့ရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်တွေကအလိုလျောက်ပေါ့နော်ဒီ 100% လုံးပဲဒီတရားရာခိုင်နှုန်းအပြည့်ကျမတို့ပိတ်လောင်ခံထားရတယ်ပေါ့ဒီစခဲ့တရားပေါ့ဆိုတော့သူတို့ကတော့ဒီဖြစ်စဉ်တွေကိုပြန်ကြည့်မယ်ဆိုရင်အစာပိုင်းမှာတော့ဒါသူတို့ကိုစန့်ကျင်တဲ့အပြင်ထွက်လမ်းမမှာဒီဆန္ဒထုတ်ဖော်တဲ့လူတွေကိုတဦးတယောက်ချင်းစီကိုဖိနှိပ်တယ်ဖန်စီရဲ့နောက်ဆုံးတက်ဖြတ်တယ်ဟိုပြီးလို့ရှိရင်ဒီထက်ပိုဆိုးတာကဟိုကျမတို့ရဲ့အခုလက်ရှိကြုံတွေ့နေရတာဆိုလို့ရှိရင်ဟိုဒီစန့်ကျင်တဲ့ဟာမှာဆိုလို့ရှိရင်ကိုယ့်ရဲ့နေတတူပါပေါ့နော်ဘဝမှာဟိုကြုံတွေ့နေရတယ်ဥမာဟိုလျှက်စစ်မီမရတဲ့ကိစ္စဥမာအင်တာနက်ကိုတိုးကောက်တဲ့ကိစ္စဒီလိုမျိုးနေတတူပါကြုံရတဲ့ daily life ပေါ့နော်ဒီ conversation လိုမျိုးဟာမျိုးလေးပြောနေရတာတော့မှဟိုကျမတို့ကဒီဟာကိုဒီအာနာသိမ့်မှုစစ်တက်ကိုစန့်ကျင်နေဆိုတဲ့ဟာမျိုးနဲ့ကျမတို့ဟိုဘယ်သူမဆိုဘယ်အချိန်မှမဆိုအဖန်ခံရတယ်ပေါ့နော်ဆိုတော့အခုနောက်ပိုင်းဆိုလို့ရှိရင်ကျမတို့ဒီ2023ဒီနှစ်ကစပြီးတော့ပိုအသေးစိတ်လာတာကကြတော့ဒီ online ပေါ်မှာပြောဆိုမှုတွေ online ပေါ်မှာထုတ်ပေါ်ရေးသားမှုတွေကပိုပြီးတော့အသေးစိတ်လာအဲ့ဒါကိုကြည်ကြည်အားဖြင့်ဆိုလို့ရှိရင်ကျမတို့ဒီအရှိပိုင်းပေါ့နော်အရှိပိုင်းနှစ်တွေမှာဆိုလို့ရှိရင်ကျမတို့ဒီဟိုပြည်သူလူထုကနေဟိုလက်မထက်မှာဖော်ထုတ်တဲ့ဟာမျိုးတွေကိုတို့ရရဆက်ဆက်ပဲဖန်းစီတာမျိုးတွေတက်ဖြတ်တာမျိုးတွေနှိပ်စက်တာမျိုးတွေလုပ်ခဲ့အဲ့တော့ကျမတို့ပြည်သူလူထုတွေတော်တော်များများကလည်းအချင်းထောင်နဲ့ရောက်ကုန်ကြတယ်ပြီးလို့ပြေးရတဲ့လူတွေရှိရယ်ပေါ့နော်ဆိုတော့ဟိုတဖြည်းနဲ့တဖြည်းနဲ့ပေါ့နော်စိတ်သွားလာရယ်ပေါ့တဖြည်းဖြည်းနဲ့ဒါပေမဲ့အခုဒီနေ့ထိတိုင်းပဲကျမတို့ကကျမတို့ရဲ့ဒီခံယူချက်တွေကျမတို့ရဲ့စိတ်ဆန္ဒတွေဒီဟာကိုဟိုစန့်ကျင်တဲ့ဟာတွေကတနည်းတစ်ပုံနဲ့ကျမတို့စန့်ကျင်ကြရယ်ပြောဆိုနေတော့မယ်ပေါ့နော်လူလူရဲ့ပါဝင်ပတ်သက်မှုနဲ့လူလူရဲ့အင်အားကတော့ဘတော်မှဒီနေ့အချိန်ထိမလျော့သွားသေးဘူးပေါ့အဲ့ဒါကူကလည်းတို့ရဲ့ဒီအာဏာသိမ်းမှုကဟိုကြရှုံးနေတဲ့အစဉ်ကိုရောက်နေတဲ့ဆိုတာရဲ့တက်သေးပဲပေါ့နော်ဆိုတော့အခုဒီဒီအော်အနောက်ဆုံးဒီပန်တဘိတ်ဟာမျိုးဆိုလို့ရှိရင်လေဒါကရိုးရိုးလေးပဲစဉ်းစားလို့ရှိရင်ဒါဘာလက်နဲ့မှလည်းမပါဘူးဘာအင်အားမှလည်းမပါတဲ့ဒီပန်ဆိုတဲ့ဒီတပွင့်ပန်တပွင့်ဒီပန်ရောင်းနေပန်နဲ့ပတ်သက်ပြီးတော့ဒီ post တွေတင်ကြတယ်ဒီဟာအပေါ်မှာတော့မှသူတို့ကကြောက်နေရပေါ့နော်ကြောက်ပြီးတော့လူလူကိုဖိနှိပ်နေရဆိုတဲ့အစစ်တစ်ခုကိုရောက်နေတဲ့အနေအထားရောက်တယ်ပေါ့ဆိုတော့မြန်မာနိုင်ငံရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်အနေအထားကိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့လုံးဝအုပ်တုံကိုပျောက်ဆုံးနေတဲ့အနေအထားကိုလက်ရှိရောက်နေတဲ့အခြေအနေပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဒါဆိုရင်မဇီဘီပြောသွားတာကအခု2021စစ်တပ်အာဏာသိမ်းလိုက်တဲ့အချိန်ကလေးက2022 2023ပေါ့နော်တဖြည်းဖြည်းနဲ့မြန်မာပြည်သူတွေရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကအင်တာနက်လူမှုကွန်ရက်စာမျက်နှာတွေမှာရောလမ်းပေါ်တွေမှာပါတဖြည်းဖြည်းနဲ့ပို့ပြီးတော့ဆုတ်ယုတ်လာတယ်လို့ပြောရမှာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒါဆိုရင်ကျမတို့အရင်စစ်ဆိုရလက်ထက်အခြေအနေတွေနဲ့နှိုင်းယှဉ်ပြီးဆွေးနွေးကြည့်ရအောင်ပါကျမတို့မြန်မာပြည်ကစစ်အာဏာရှင်လက်အောက်မှာနှစ်အတော်ကြာနေခဲ့ရတာပေါ့လေအခုအခါလဲထပ်ပြီးတော့စစ်တပ်အာဏာသိမ်းတဲ့အခြေအနေနဲ့ပြန်ပြီးတော့ကြုံရပြန်ပါပြီအခု2021ခုနှစ်စစ်တပ်အာဏာသိမ်းမှုမတိုင်ခင်ကစစ်အာဏာရှင်တွေလက်ထက်မှာပြည်သူတွေရင်ဆိုင်ကြုံတွေ့ခဲ့ရတဲ့အကြက်တဲတွေနောက်ပြီးတော့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ဆုံးရှုံးခဲ့တဲ့အခြေအနေနဲ့အခုလက်ရှိပြည်သူတွေကြုံနေရတဲ့အခြေအနေကိုနှိုင်းယှဉ်ဆွေးနွေးကြပါမယ်ရှင်ကိုနန်းလင်းရဲ့အမြင်ရောအရင်ဆုံးစာပြီးဆွေးနွေးပေးပါအောင်ရှင်စစ်အာဏာရှင်ဆိုရင်တော့ဘယ်အာဏာရှင်မှမကောင်းပါဘူးဗျာကျွန်တော်တို့တိုင်းပြည်မှာကြုံခဲ့ရတဲ့အာဏာရှင်ဆက်ဆက်ပဲဖြစ်ဖြစ်အခု
จันรู้เอ็นี้น่าจะนายเงี้ยพี่เด็กไทยนายเงี้ยมาจูนี่อะไรอาณาเชื่อไหมพี่พี่ตัวว่ารู้หูหูท้ายปีเนี่ยปีตุ้มยันเอาจีก็จะได้ตัวมาพูดพี่หูพี่ว่าเนาะตัวเอ็ดชูซีวานเนี่ยตัวเอ็ดอาณาดีเมียอยู่ไปตัวอันนี้เนี่ยหูชิชูก็ได้ตัวพี่เด็กหูจันรู้หูพี่ว่าเนาะจันรู้จันว่ารู้ด่าหูดีน่าว่าด่าน่าพากิสระจันรู้โอ้เจ้าหน้าบ่เลยเลยท่านเจ้าหน้าอยู่ท่านเจ้าหน้าอยู่ดีมาจันรู้พี่ท่านแกจะอะไรบ้างจันรู้ท่านท่านท้องเส้นในส่วนในที่มามาจันรู้ว่าถ้าเกิดถูกซาแต่อะไรนี่ครับพี่ป่าไอ้ดอกไอ้ดอกว่าจันรู้เช่นนี้จันรู้เบียร์วิจิจ้าจ้าไม่ส่วนเลยป้ามาจันรู้ได้บีมาป้าคุณยี่มาชิมในหูหูป้ามาพี่ยี่ส่วนเลยไม่ชิวจันรู้ป้าคุณแล้วป้าคุณยี่มาชิมในนี่ครับพี่เด็กที่กาล่าปูสูระวะเนาะปูสูเรสูระก็จันรู้เช่นนี้ว่าสิ่งใดล่ะได้บีเอตัวเต็มมือในทางนี้เป็นยาเรากระเป๋าเอ็ปยองเล่มือเนี่ยและชีကျွန်တော်တို့2022 23 စသဖြင့်ဒီကာလတွေမှာကကြတော့အရန်ကူမှာကဘာကြီးကမြန်မြန်ဆန်ဆန်ပြောင်းလဲနေတယ်။ဒါပေမဲ့ကျွန်တော်တို့တိုင်းပြည်ကတော့ဟိုနောက်ဟိုကျွန်တော်တို့20 30လောက်ကိုလန်ကျသွားပြီးတော့မှတတော်ကိုခင်းနောက်ကျတဲ့အနေအထားဖြစ်သွားတယ်ဟုတ်လား။လွန်ခဲ့တဲ့2နှစ် 3နှစ်ကခုနကမက်ဆွန်ဝင်လဲပြောသွားသလိုပဲကျွန်တော်တို့ရဲ့ internet ဈေးအခုကျွန်တော်တို့ပြည်သူတွေသုံးနေရတဲ့ internet ဈေးနောက်ခုဆိုစင်ကတ်ရဲ့ဒါဟိုဈေးနှုန်းတွေကြီးကြီးပါနောက်တစ်ခုကပြောရမယ်ဆိုရင်တော့ဗျာဟိုဟိုစေရနာရှင်လောက်အောင်မှာတော့ဆက်ဆက်ရရလူလူကဟိုကြက်တဲနေတဲ့အနေအထားဖြစ်တယ်နောက်တစ်ခုကနေ့စဉ်နဲ့အမြဖိနှိပ်မှုတွေကဟိုအများအပြားကိုရှိနေတာဗောနော်အမြမျိုးပေါ်မှာဆိုလဲမျိုးပေါ်အရှောက်ကျွန်တော်တို့ကြောကြေးလက်တော့ရမှာဆိုလဲကြေးလက်တော့ရအရာကိုရှိနေတဲ့အနေအထားဖြစ်တယ်ဗောနော်အဲ့တော့ဟိုချုပ်ပြီးပြောရမယ်ဆိုရင်တော့ကျွန်တော်တို့တိုင်းပြည်ဒီဒီစေရနာရှင်ကိုကျွန်တော်တို့အမြင့်ပြတ်နိုင်မှာပဲကျွန်တော်တို့ရဲ့ဒီမိုကရေစီအခွင့်အရေးစစ်စစ်မှန်မှန်ရဖို့ရှိလိမ့်မယ်ကျွန်တော်တို့သွားကျင်တဲ့ဒန်တူဒီများတဲ့နိုင်ငံကိုပိုင်ပြတ်ထမ်းွင့်ရှိတဲ့နိုင်ငံတခုဖြစ်လိမ့်မယ်ခင်ဗျ။ဆိုတော့စစ်တမ်းမှုပေါ့ကျွန်တော်ယုံကိုယုံတာပါ။ဟိုစစ်တပ်ကတော့ပြောနေတာပေါ့ဗျာ။ပါတီစုံဒီမိုကရေစီသွားမယ်ဖက်ဒရယ်သွားမယ်ဆိုပြီးတော့ဗဇက်ကတော့မချတမ်းကိုပြောနေတာ။ဒါပေမဲ့တကယ်တမ်းကျတော့ပြည်သူတွေရဲ့ဒီပန်းတပွင့်ကင်ပြီးတော့မှသူတို့ရဲ့ဆန္ဒကိုထုတ်ဖော်မှုတောင်မှလိုက်လံဖမ်းဆီးတယ်။ကိုယ်အိမ်နဲ့ကိုယ်နေကိုယ်ဈေးဆိုင်ကိုယ်ပိတ်ကိုယ်ဆိုင်ကိုယ်ပိတ်ပြီးတော့ဟလာဒီ silent strike မှာပါတော့လဲဖမ်းဆီးတယ်။ဒီလိုမျိုးလူတို့ရဲ့အခြေခံလွတ်လပ်ခွင့်တွေဆုံးရှုံးနေမှာတော့ကျွန်တော်တို့ကဘယ်လိုလုပ်ပြီးတော့စစ်တပ်ကပြောနေတဲ့ partisan democracy ဆိုတာ federal ဆိုတာလမ်းဘယ်လိုလုပ်ပေါ်ပေါက်လာဖို့တကယ်ဖြစ်လာဖို့ရအကြောင်းရှိနေမလဲအဲ့တော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့ရှင်းနေပြဟိုတိုင်းပြည်မှာထပ်ပြီးတော့မှဟိုစစ်တပ်ကလူဘွားဝတဲ့အပြင်ကိုကျွန်တော်တို့အဖြစ်မခံတော့ဘူးစစ်တပ်ကနေပြီးတော့မှမထင်လို့လက်နက်အားကိုးနဲ့အနိုင်ကျင့်အာဏာသိမ်းတဲ့အလေးထားမျိုးတော့ကျွန်တော်တို့မျိုးဆက်မှာဟိုအပြီးတိုင်ကျွန်တော်တို့အမြင့်ဖြတ်နိုင်မှုတော်တော်ကျွန်တော်တို့ကတော့နီလန်ပေါက်စုံနဲ့ဆက်ပြီးကြိုးစားသွားဖို့ရှိတယ်ဟုတ်ကဲ့ပါကိုတေစာဆိုင်ရဲ့အမြင်အရဒီပေါ်မှာဘယ်လိုရှိပါလဲဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့အဲ့တော့ကျွန်တော်ဒါလေးသာတလောက်90တလောက်ကတော့ကျွန်တော်တို့နိုင်ငံကတော့လွတ်လပ်ရေးရပြီးနောက်ပိုင်းပေါ့နော်ဒါဟိုဒီမိုကရေစီဒင်းပြစ်ချက်ပြစ်လူ့ခွင့်ရေးဒင်းပြစ်ချက်ပြစ်ခေတ်စနစ်ဆိုတာကျွန်တော်နည်းခဲ့ပါတယ်အဲ့တော့ကျွန်တော်တို့ဆိုရင်ဒါကျွန်တော်တို့လူလားမြောက်တာကျွန်တော်တို့ဒါနော်အရွယ်ရောက်တာဒါခုနကကိုနန်းသိန်းပြောသွားသလိုပဲကျွန်တော်ဆိုရင်လည်းဒါနာဝတာနာဖာခစ်ပေါ့ဗျာမလူလားမြောက်ခဲ့တယ်ပေါ့နော်အဲ8ခေ8စနစ်တုံးကလည်းပဲဒါလူ့ခွင့်ရေးတွေလုံးဝမရှိခဲ့ပါဘူးအဲတို့တော့အခုဟာကအခု2021နဲ့မတူတာကျွန်တော်တို့အခုဟာကဒီ2000ဒီဘာပဲပြောပြော2010နဲ့2020ကြားထဲမှာကျွန်တော်တို့တိုင်းသူပြည်သားတွေရပါဗျာတစုံတရာအတိုင်းအတာတစ်ခုထိပေါ့နော်အကန့်အသတ်တစ်ခုကြားထဲကလွတ်လပ်ခွင့်ရေးတွေဒီမိုကရေစီခွင့်ရေးတွေကိုကျွန်တော်တို့ကဟိုပေါ့နော်ဒီမျောလင်းချက်တွေရှိခဲ့တယ်ပေါ့အဲ့မျောလင်းချက်အဲ့ဒီအားတွေကိုအခုဒီဒေါ်လာကြီးမှာဒါအပြည့်အဝပါဝင်နေတဲ့ဂျန်စီးတွေပေါ့ဗျာဒါလူငယ်တွေဆိုရင်အဲ့ဒီဟာကအခု2021ဖေဖော်ဝါရီမှာဒါဒီအကြံဖက်စစ်တပ်ရဲ့အာဏာသိမ်းမှုနောက်ပိုင်းမှာလုံးဝပျောက်သွားတာဒါကိုကျွန်တော်တို့ကလုံးဝဟိုလက်မခံနိုင်ဘူးပေါ့ဗျလုံးဝလက်မခံနိုင်အဲ့တော့ကျွန်တော်တို့ကဟိုပြောရရင်ခေတ်စနစ်လည်းမတူဘူးဒီနေ့ဒါ27ရာစုဒီတရင်းနဲ့နှီးပညာခေတ်ဖြစ်တယ်ကျွန်တော်တို့မှာဟဲ့လားနော်ဒီလိုမျိုးအခြေအနေဒီကခေတ်စနစ်တွေရဲ့အခုကြည့်အင်တာနက်တွေတနိုင်ငံလုံးကျွန်တော်တို့ဒါဟိုပြန်ထားတယ်ဟဲ့လားကျွန်တော်တို့ဒါအခုဆိုရင်တော်လန်ရေးအင်မတန်အားကောင်းတဲ့ဒေတာနေရာဒေတာအားလုံးပြီးပါတရင်းဆက်သွယ်ရေးလုံးဝဖြတ်လေးဖြတ်မကဖြစ်နော်ဟိုဖြတ်တော့ခံထားရတယ်ဒါတွေကိုကျွန်တော်တို့ပြည်သူအားလုံးကလုံးဝသတ်မှတ်နိုင်ဘူး။တရင်အချက်လက်ဆက်သွယ်ရေးဟာဒီနိပညာကိုဖျက်တောက်ခြင်းအားဖြင့်ပြည်သူလူထုရဲ့ဟိုစာဝတ်နေရေးကိုဖျက်တောက်ခြင်းကဲ့သို့ပဲဒါအရေးကြီးတယ်။ဒါပြည်သူရဲ့ဟိုတရင်ရပိုင်ခွင့်ဟာလွတ်လပ်စွာရှင်သန်ခွင့်လွတ်လပ်စွာဆက်သွယ်ခွင့်ဒါတွေအားလုံးကိုဒါလုံးဝကန့်သတ်သိခြင်းဖြစ်တယ်။ပြောချင်တာဒီ27ရာစုမှာအခုလိုမျိုးကျွန်တော်တို့ Facebook ကတင်တဲ့တရင်လေးကိုကြည့်ပြီးတော့လူတစ်ယောက်ကိုဖမ်းခြင်းဖမ်းတယ်တတ်ခြင်းတတ်တယ်ဆိုတာမျိုးတွေဟာလားအခုပြန်နောက်ဆုံးပြောမယ်ဗျာ။အခုပန်းပန်နေပန်းရောင်းနေဘယ်ဥပဒေကျွန်တော်ကြားဝတ်တယ်ကဘာဘယ်ဥပဒေမြန်မာနိုင်ငံရဲ့ဘယ်ဥပဒေနဲ့မှဟလာဟိုစန့်ကျင်တာမရှိဘူးပန်းပန်နဲ့ပန်းရောင်းခြင်းရတယ်ဘာဥပဒေနဲ့ဖမ်းပါလဲအဲ့လိုမျိုးဟိုသဘောထားကိုယ်စားမှုတွေကအစလုံးဝလက်မခံနိုင်တဲ့ဒီအခု27နော်အာနာသိမ်းမဲအောင်လဲစစ်အုပ်စုကကျွန်တော်ကြားပူးသည်မကျွန်တော်နားလည်သည်မတော့ဒီကဘာမှာကျွန်တော်တင်တဲ့အဆိုးဝါးဆုံးအရက်ဆက်ဆုံးအာနာရှင်တို့တော့ကျွန်တော်ကတော့ပြောခြင်းတယ်ပေါ့ဗျနောက်ထိတက်ပို့ဆိုးတာကဒီအာနာရှင်ကပဲနော်ဒီတိုင်းပြည်ကိုဖက်ဒရယ်
สนิทดีสักบ้างไหมดิโมครีสินในงานที่เชื่อมันสูบยี่ห้อนี้ละก็จนรู้ว่าผู้ยงว่ามาหรอกได้อยู่แล้วดีรู้มิวอาณาเชงานี่ปีเมฮัลโหลที่สองนี้บาร์เรสูเรดิโมครีสินสนิทสุราดีวิกาพูดสุราดีฟาร์เรสสนิทสุราดีจนรู้ดีใจดูปีได้ยินในงานเย่ฮัลโหลดูดูว่าผู้ยงว่ามาเรสุราจนรู้ดีนี้ยานี่ดาวูเชื่อเรื่องพิจิตรเนี่ยสูดูราก็ดีเจ้าพ่อเสด็จเดี๋ยวจันทร์รุ่นนี้คนนั้นจะต้องมาหัวจีเลยป่ะรู้ไงไงพูดพูดดูได้ยี่รู้ไงไงลูกคุยจันทร์รู้ไงไงดิโมครีซียี่ฟาร์เรย์ยี่กูรู้ว่าตาซีฮันตาเป็นเพียงแค่ราดีที่เจ้าพ่อเสียอาณาเชนีไปเนาะตัวเราก็แบบที่อาณาเชนีดีจันทร์รุ่นไงไงนะครับพี่ดูพี่ดูตัวอุดยกูมาของจอมเปียกูเนาะพี่เสียหน้าจีป่ะอาคุณที่จันทร์รุ่นจำมาเนาะจันทร์รุ่นอาคุณเย็ดจะเพื่อนรู้ไงไงวันนั้นนี่อาลงด้วยโยที่เสียอาณาเต็มเสียอาณาจิสเนกะกองโจบีเดล่าสับบีโดกองโจบีไหนดูล่ะสินาจิบีดูจะอุดยามามากองมุดดีบ่มามาจีบีเอตั้งแต่ชั่วโมงแรกจะมาเลยอะคืออาณาเต็งเสตะกะโซเชียลมุกุยันสามยันนารีปอมาปอนอตรูกูวีบันนารีวีบันนารีเรมักกะเวเนบอลีเราชามุตะคุคุเราด่านเนโกสังจีพันจีเยียูนี่เลยสุเรอะเชนิกะยินเสสุยะเลทัดดีมานิทังเกย่าเรอะจัดเดเนนั่งชิมยอสุนิบีบ่าวพี่ดูรู้ด้วยบ่เนาะที่ลุลัสว่าที่ทุกพ่อเจ้าสู้คนที่อเล็กถ้าบ่เนาะสุดหรอโอ้จำมารู้ยังที่โอ้เชื่อมาที่โอ้กูดีใจเนี่ยกูนั่นเลยเลยสุนีตัวแค่ตัวเว้ยบ่เนาะจำมารู้ที่เช็คแค่สั้นสั้นบ่เนาะที่มาอาณาโอ้เสอาณาเชื่อมาไม่หัวบ่เนาะที่อาณาเชื่อมันตั้งยังจำมารู้ที่ลุยาบังคนเนี่ยกองลงโอ้ถ้าทุกพ่อแค่ไรเว้ยบ่เนาะที่ลุลัสว่าทุกพ่อเจ้าสู้คนเนี่ยปัตตาเดียที่อุบลีบ่เนาะที่กันตาจารีที่ก้าวที่ลุยดีลุลัสว่าทุกคนเปรียบสู้กันอ่ะดีลุยาบางคนอ่ะดีก็เช็คเงินจ่ายเลยโอ้ชาวบางคนจะคุ้มเลยมาป่าเลยบ่ป่าจังเลยสุดหรอโอ้จังมารู้ก็จังมารู้ไปหาเรื่องพี่เนี่ยขันหายาป่าเลยไปหาเรื่องชูพักขันหายาป่าเลยจังมารู้เออลุยาบางคนเนี่ยไปพิสูจน์เนี่ยมาแล้วชูพักขันหายาเลยสุดหรอจังมารู้ก็ลุลุลุลทุกคนเปรียบสู้กันใช่ไหมจังมารู้เออดีลุยาบางคนเนี่ยดีไปวารยาสีละไปหาเรื่องชูพักขันหายาเลยสุดหรอเลยลุลุลุตีมาบ่สุดหรอจังมารู้เช็คเงินพี่เด็ดดีลุลุลุเปรียบสู้กันยีตากันทุกพักขันหายาจังมารู้ก็โอ้พี่เนี่ยสุดแรกกระเทวะจมารุยเอชาดอลุยาบังกุนิกองลงจมารุออดูอัลลูอัลียาบ่เนาะดูชูพาวีดาวพิจารณาบ่เนาะสุดรออันนี้หาดีกว่าเลยที่โอชูพาวีดาวพิจารณาด้วยที่โอมีมานังเงี้ยคิดเสสบ่ที่สิโอที่สิอาณาเชนสันเนี่ยคิดเสสกะที่ลุลสวาทบ่เบียวสูกุนิกันตัดทาร์อุบะเดรีบ่อุบะเดรีโอเลยสินเสบีทบเบียงเกลดีนี่เดี๋ยวมาสรุปเองดีออนไลน์บ่มาดี Facebook บ่ดีกว่า Facebook แพลตฟอร์มบ่มาดีโปรไฟล์อันนี้ยังเชิงไล่ลูกมากู้สรุปเองดีแป้นบ่แป้นลูกแป้นเนี่ยปัตตาเดียวปงตีนลูกมื้อนี้สุดังลูกสุบิโอแพงแข็งอะไรบ่สรุปอะกูหากะดีดีอะไรแพงแข็งอะหมดไปเนี่ยมีที่ลูกสาวมุมสู้บ่เป้อายาโกมสู้โหดีสิอาณาเชนที่สุดก็สั่งเจเน่ที่อาณาเต็งพิเศษเนี่ยปัตตบีสั่งเจเน่สโลเชนกูตัวก็ลุลี่ก็ที่พินเองบูสูเร่กูมันเซบบ่เนาะสีเนี่ยแหละสีเอ้พี่อ๋อนัดคู่ว่าจะอันนี้อาเพียงที่ลุมิโอกูเย่ที่ลุลัสซาทุกพอเบียวสูคุยเนี่ยปัตตเดออุบลีรีสโลเชนที่ฮุลุมิโอที่พินเองกงลูฮามิโอรีมาสีเนี่ยมิโอรีพี่ลุเชนที่มีเดียส่วนเลยมีเดียอะไรก็เนาะลุลัสซาทุกพอเบียวสูคุยกูพินเองไทยชูพาวไทยอุบลีบ่สูโรอุบัติเหตุตะคู่เรียบจ่าทนายอมาหอบไปเนี่ยอุบัติเหตุโอ้ดีลมีตะคู่เนี่ยตะคู่ป่ะเนาะคอนฟลิกต์ผิดเนี่ยตะคู่เนี่ยตะคู่ก็โหย่อแช่ပြီးတော့ရှုပ်ထွေးနေတယ်ဟိုဥပဒေတွေအများကြီးရှိနေရပေါ့အဲ့တော့ဟိုဒီလူတယောက်ကိုဖမ်းလိုက်လို့ရှိရင်ပထမဦးဆုံးတော့ဒီ social media platform မှာဒီထုတ်ဖော်လို့ရေးသားလို့ profile change လို့စသဖြင့်ဖမ်းခံလိုက်ရဒါပေမဲ့ဒီတဦးတယောက်ကဒီပေါ့เนาะဒီပါဝင်ပတ်သက်မှုပါပေါ့အခြားအရာတွေပါဟိုဘလို့မြတ်ပါဝင်ပတ်သက်နေလဲဥပမာဆိုလို့ရှင် NUG နဲ့ပါဝင်ပတ်သက်တာမျိုးရှိလား CR page နဲ့ပါဝင်ပတ်သက်တာမျိုးရှိလားဒါမှမဟုတ် NUG profile ထိန်းထားတာမျိုးရှိလားဒါမျိုးတွေပါစင်ကဲပြီးအခြားသောပုံမှန်တွေပြီးရင်ထောင်နဲ့နှစ်ပိုကြာရှည်ရဲ့ဟိုပုံမှန်တွေပေါင်းပြီးတော့ဟိုချမှတ်တာတွေလည်းတွေ့ရတယ်ဒီထက်ပိုဆိုးတာဆိုလို့ရှင်ဒါစစ်ကြောရေးမှာနေမဲ့ဟိုအသက်ပေးလိုက်ရတဲ့လူတွေစစ်ကြောရေးမှာပဲဒီဖိနှိပ်ခံရတဲ့နှိပ်စက်ခံရတဲ့ဤမျိုးစုံတွေဒီလိုလူမျိုးတွေလည်းအများကြီးတွေ့ရှိရတာရှိရနောက်တစ်ခုကတော့ဒီစစ်တပ်ရဲ့ဒီ channel တွေပေါ့เนาะဒီဟိုဟန်ငင်းဦးတို့စသဖြင့်ဒီလို channel တွေကနေပြီးတော့စောင့်ကြည့်နေတယ်ပြီးလို့ရှင်ဒီຫນွေဦးတော်လိုင်းရေးမှာပါဝင်ပတ်သက်နေတဲ့လူတွေကိုလည်းဒီစောင့်ကြည့်နေတာပေါ့เนาะဒီမှာ Facebook social media မှာစောင့်ကြည့်နေရယ်ကိုယ့်ရဲ့ account ထဲမှာလည်းအဲ့လိုလူတွေရှိနေမှာဆိုရင်တစ်ဆင့်ပေါ့เนาะဒီသတင်းပေးပြီးတော့ဒီ channel တွေကနေ
တင်မယ်တင်ပြီးွားလို့ရှိရင်တွားရောက်ဖမ်းမယ်ပေါ့ဆိုတဲ့ဟာမျိုးတွေပေါ့ဆိုတော့ဟိုဒီနိုင်ငံမှာကဒီကိုယ့်ရဲ့ပေါ့နော်ဒီထိမြင်ယူဆချက်ဒီအတွေးခေါ်တွေအဲ့ဒါတွေကိုတောင်မှရေးသားလို့ဟိုကိုယ့်ရဲ့အတွေးကြုံတွေရေးသားလို့ဘာမှထုတ်ဖော်လို့မရတော့တဲ့နောက်ဆုံးအခြေအနေနဲ့ဒီနောက်ဆက်တွဲစိုးကြိုးတွေကပေါ့နော်ဒီကိုယ်ကိုယ်တိုင်အပြင်မိသားစုဝင်တွေပါထိန်းချုပ်ခံရတာတွေခံစားရတဲ့စိုးကြိုးတွေအများကြီးပို့ပြီးတော့ပေါ့နော်ဖြစ်နေရတဲ့နောက်ဆက်တွဲတွေလည်းရှိရပါတော့ခုနမှာဇီးပီလည်းပြောသွားပါတယ်ဒီစစ်တပ်ထောက်ခံတဲ့ Telegram Channel တချို့ပေါ့နော်ဟန်ချင်းဦးတို့လို Telegram Channel တချို့ကနေပြီးတော့ဘယ်သူတွေကတော့ဖြစ်ဒီအာနာရှင်စန့်ကျင်လှုပ်ရှားမှုမှာပါနေတယ်ဘယ်သူတွေကတော့ဘယ် post တင်တယ်ဘယ်သူတွေကတော့ဘယ်စာသားတင်တယ်ပေါ့စသဖြင့်ဒါတွေကို screenshot တွေနဲ့ပေါ့နော်ဟို Telegram Channel တွေမှာမျှဝေပြီးတော့ဖမ်းဖို့လှုံ့ဆော်ရဲဆိုတာတွေတော်တော်များများတွေ့နေရတယ်ပေါ့လေဒါကတာမန်စစ်တပ်ကိုထောက်ခံတဲ့ Telegram Channel တွေပဲလားဒါမှမဟုတ်ရင်စစ်တပ်ကစနစ်တကျနဲ့ကိုဖွဲ့စည်းပြီးတော့ online ကိုစောင့်ကြည့်ဖို့စီစဉ်ထားတဲ့ပုံစံမျိုးလားမက်စီဘီတို့ဘယ်လိုများသုံးသပ်လို့ရလဲရှင်ကျမတို့ဒီစာဟန်နီဦး account ဆိုပြီးကျမတို့ပထမဦးဆုံးကျမတို့အနေနဲ့ဟိုစပြီးကျမတို့တတိထားမိလာရယ်ပေါ့နော်ဆိုတော့ဘာကြောင့်လဲဆိုတော့အဲ့ဒီအစအရှိပိုင်းမှာဆိုလို့ရှိရင်ကျမတို့ဘာတွေတွေ့ရလဲဆိုရင်ဒီsocial media ဒီ Facebook ပေါ်မှာဒီ sit council ဒီ sit တက်နေပေါ့နော်ဒီအကြံဖက် sit တက်နေပတ်သက်တယ်ပေါ့နော်ဒီဟို Facebook account ပိုင်းရှင်တွေပေါ့ကနေပြီးတော့ဥမာဥမာအရင်ကဒီကျမတို့ဒီဟို celebrity တွေပေါ့နော်ဒီအနုပညာရှင်တွေဒီတော်လန်ရေးမှာပါတဲ့အနုပညာရှင်တွေရဲ့ဘယ်အချိန်ဆိုရင်တော့ဘယ်လိုသွားဖမ်းမယ်ဘယ်သူကတော့ဘယ်လိုပါဝင်ပတ်သက်နေရဆိုတော့ပေါ့နော်ဟိုအဲ့ဒါလေးညာနေစပြီးကျမတို့ဟိုတွေ့ရတယ်ပေါ့နော်ကျမတို့ဟိုပြန်ပြီးတော့ဒီ Facebook ကိုပြန်ပြီးကျမတို့စောင့်လေးလာစောင့်ကြည့်ရအခါမှာအဲ့ကနေမှတဆင်ကျမတို့ဒီဟို Telegram ဆိုတဲ့ channel ကိုပြောင်းပြီးဟန်ချင်းဦးဆိုတဲ့ဟာမျိုးတွေမှာဟန်ချင်းဦးဆိုတဲ့ account တခြားအဲ့ဒီဟန်ချင်းဦးပြင်တခြားနှစ်ခုသုံးခုလည်းရှိပါတယ်သူတို့ကဟန်ချင်းဦးဆိုတာကပေါ့နော်ဒီဟိုအားလုံးသိရပေါ့နော်ဟို name တစ်ခုအနေနဲ့နာမည်တစ်ခုအနေနဲ့ mention လုပ်ရမယ်ဖော်ပြရမယ်ဆိုလို့ရှိရင်တော့ဒါကျမတို့အားလုံးဒီဟန်ချင်းဦးပေါ့ဟန်ချင်းဦးကောင်းကနေပြီးတော့ဟိုတင်တယ် Facebook မှာဟိုဒီပြည်သူလူထုတစ်ခုတယောက်ယောက်ကနေပဲဖြစ်စေကျမတို့ဒီအနုပညာရှင်တရားဥပဒေနေပဲဖြစ်စေဒီအတမတ်စစ်တပ်ကိုစန့်ကျင်တဲ့စာသားစကရက်ဟိုဓာတ်ပုံပေါ့တခုခုတင်လိုက်ပြီဆိုရင်မချဘူးပေါ့နော်နိုင်ပိုင်းအတွင်းပဲဖြစ်စေဒီ24နိုင်မချဘူးသူ့အကောင့်မှာတင်ပြီးတော့အဲ့လူကချက်ချင်းအဖမ်းခံရတယ်ဒီဒီအတမတ်စစ်တပ်ကနေပြီးအိမ်ကိုသွားဝိုင်းနေလူမရှိလို့ရှင်မိသားစုတွေခေါ်ရဆက်တဲ့ဖြင့်ကျွန်တော်တို့ကဒီလို case တွေကဟိုပုံတူတွေပဲတွေ့နေရပါဆိုတော့ပြောချင်တာကဘာလဲဆိုတော့ဒီဟန်ကြီးဦးဆိုတဲ့ဟိုဟိုကျွန်တော်တို့အားလုံးသိရပေါ့နော်ဒီဒီအကောင့်ကဒါတခုတည်းတကယ်လူတစ်ယောက်နဲ့ဟိုနာမည်တစ်ခုတည်းနဲ့ဟိုလုံနေရမျိုးမဟုတ်ဘူးပေါ့နော်ဒါသူ့မှာတင်လိုက်ရှိမယ်သူ့မှာဟိုဟိုဒီကျွန်တော်တို့ရဲ့အကောင့်တွေကိုဟိုဟိုနေ့စဉ်ပေါ့နော်စောင့်ကြည့်နေရဲ့ဟိုဒီဟိုသတင်းပေးတွေရှိမယ်အဲ့လိုမျိုးအစစ်အစစ်ပေါ့သွားတာပေါ့ဆိုတော့ဟိုအဲ့လိုမျိုးတို့မှဒီဟို network တစ်ခုနဲ့ဟိုဒီရည်ရွယ်ချက်ရှိရှိပေါ့အဓိကဟိုဒီတို့ကိုစန့်ကျင်တဲ့လူမှန်သမျှကိုဖိနှိပ်မယ်ဒီတို့ကိုစန့်ကျင်တဲ့လူတွေမှန်သမျှအားလုံးရော့ကြွားအောင်မရှိတော့အောင်သူတို့ပို့ပြီးတော့အာနာတီမြဲအောင်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်တွေနဲ့ပေါ့နော်ဒီဟိုဒီ channel တွေကိုသူတို့ဖွင့်ပြီးတော့ဗောနော်ဟိုဖိနှိပ်မှုလုပ်နေတာဗောနော်ဆိုတော့ဒီလက်ရှိမှာကတော့ဒီဟိုဒီအဓိကကတော့ဒီဥပဒေပိုင်းဆိုင်ရာဆိုလို့ရှိရင်လည်းဒီ account တွေကနေပြီးတော့ပဲဒီ channel ကနေပြီးတော့ပဲတွားကြည့်ရအဖမ်းခံရတယ်ပြီးွားလို့ရှိရင်ဥပဒေနဲ့တရားစွဲမယ်အဲ့ထက်ပို့ပြီးသူတို့စစ်ဆေးမယ်မေးမြန်းမယ်ဒီထက်ပို့ပြီးတွေးရှိတဲ့ဟာမျိုးဥမာခုနကကျွန်မဟို mention လုပ်ခဲ့တယ်လို့ပဲဗောနော်ဒီထက်ပို့ပြီးဥမာ NUG နဲ့ပတ်ဝန်းပတ်သက်တယ်ဒါမှမဟုတ် NUG profile ချိန်းထားတယ်စသဖြင့်ဗောဒီထက်ပို့ပြီးပတ်ဝန်းပတ်သက်တာမျိုးဆိုလို့ရှိရင်သူတို့အမှုတွေဥပဒေတွေဒီထက်ပို့တက်မယ်ဒါမှမဟုတ်လည်းဒီစစ်ကြောရေးမှာပဲပို့ပြီးဖိနှိပ်ခံရမယ်အနှိပ်စက်ခံရမယ်ဆိုအနောက်ဆုံးပေါ့ဒီဟိုကာယကရှင်အပါအဝင်ပေါ့မိသားစုတွေရဲ့လုံခြုံရေးနဲ့အသက်အန္တရာယ်တွေပါရင်းမိရောပေါ့နော်လက်ရှိမှာဒီလူလတ်သူဟိုဒီကျွန်တော်တို့ဒီစန့်ကျင်တဲ့ဒီအာဏာရှင်ကိုစန့်ကျင်တဲ့ဒီလူလတ်စွာထုတ်ဖော်ပြောဆိုရေးသားတာတွေကဒီမိသားစုတွေကိုယ့်ရဲ့မိမိရဲ့ပေါ့နော်ဒီလုံခြုံရေးအဲ့ဒီအသက်အန္တရာယ်တွေပါရင်းမိတော့ဟိုလှုပ်ဆောင်နေရတဲ့အခြေအနေတော့ရှိရပါခဲ့စစ်တပ်ထောက်ခံတဲ့ Telegram Channel တွေနဲ့ပတ်သက်ပြီးတော့ကိုနန်းလင်းရဲ့အမြင်လည်းဆွေးနွေးပေးပါဦးစစ်ထောက်လန်းရေးရဲ့ရန်ရာတစ်ခုပါပဲနော်သူတို့ရဲ့ဒီဆရာဖပါပါလေဒါရဲ့ရန်တရားတစ်ခုလို့ပဲကျွန်တော်တို့ရှုမြင်ပါတယ်ဟိုရုတ်တရက်တော့လူလူကြားထဲမှာကြီးလိုက်ရင်တော့ဟာဒါစစ်တပ်ကိုထောက်ခံတဲ့သူတွေလည်းရှိတယ်ဟဲ့ဟာဝိုင်းပြီးတော့တရင်ပေးနေတယ်ဟဲ့ဒီလူမျိုးသူတို့ကတော့ပုံစံဖန်တီးတာပါလေအမှန်ကတော့ဒါဒီဘက်ဟိုနီးပညာတချို့အသုံးပြုပြီးတော့မှဒါပြည်သူတွေကိုဟိုဆိုကျွန်တော်တို့ကဒါ keyword တွေရိုက်ရှာလိုက်ရင်တချို့ post တွေကရှာလွယ်ပါတယ် Facebook မှာလीတချို့တော့ဒါကျွန်တော်တို့ဒါဟိုနီးပညာအဖွဲ့တွေအသုံးပြုတဲ့ software တွေလည်းရှိပါတယ်ဒီလိုဟာမျိုးတွေနဲ့တို့ကရိုက်ရှာလာရင်ဒီလို post တွေကတက်လာတာပဲတကူကတော့ဟိုကျွန်တော်တို့ရဲ့နောက်တစ်ခုကကျွန်တော်တို့လူတို့ရဲ့ဒီ digital awareness ပေါ့နော် digital literacy လို့ခေါ်အောင်လားဒီဒါတွေနဲ့ပတ်သက်ပြီးအားနည်းမှုတွေဒီကောင်တွေကအခွင့်ကောင်းယူတာပေါ့ဗျာကျွန်တော်တို့တိုင်းပြည်ကလည်းဒါကဟိုနီးပညာခုံကျော်ပြီးလာတဲ့ခါကျတော့ကျွန်တော်တို့ပြည်သူတွေရှိမှာကအစောကတည်းကဒီ privacy နဲ့ပတ်သက်တဲ့အဲဒီ
awareness ก็เลยจันทร์รู้ถ้าอ่านในมูลที่แก่ตัวว่าอะไรเข็งจริงอะไรคุณอะไรเย่อ่านในจักรกว่าคุณกังวลอยู่ปีประมาณรู้รู้ว่าตัวว่าเจ้าเดียเปลี่ยนตัวโมจูซาระบ่เลยน้าปูวิจันทร์รู้สู้ว่าอะไรกิจอะไรบ้าเลยสุดหรอที่รู้รู้พันเนี่ยอะไรนั่นไม่จริงเลย celebrity ที่พันเนี่ยพันปีตัวเองก็ชี้เลยที่ทับปูนี่น้าปูกูที่ตะเกียวมากูเย่ตะกูยี่สายปูนี่ว่าสาทุบเปลี่ยนปีรอเสียคว้าบ่นี่ดิรู้မျိုးปုံစံนี่เนี่ยตั้วได้เคสอ่ะอยู่เราตุ่ยได้ဆိုတော့ဒါပြောရမယ်ဆိုရင်သူတို့ကဟာလာဟန်ငင်းဟိုကတရင်ပြေးလို့ဖမ်းတာမဟုတ်ဘူးအစိုးရတွေကဖမ်းမယ်ဆိုတာကိုတေချာပြီးတော့မှဟန်ငင်းဟိုကတင်တာပဲဒါကကျွန်တော်တို့တောက်လျှောက်လုပ်နေတဲ့ပတ်တန်တွေကိုကျွန်တော်တို့လည်းတည်ပြီးသားလူလူလည်းတည်ပြီးသားပါတိုးစော်လဲပို့ပြီးတော့မှခုနလို့ digital ဘိုင်းရဟိုကျွန်တော်တို့ဒီ privacy နဲ့ပတ်သက်ပြီးအားနေတဲ့ပြည်သူတွေတော့သူတို့ကဟို6လုံးလှန်လုံးနေနေဒါကိုအသုံးပြုနိုင်တဲ့အနေအထားမျိုးဖြစ်နေတာဗောလေဆိုတော့ကျွန်တော်ကတော့ဒီနေရာမှာလူလူကိုတခါလေးပဲကျွန်တော်ကမေတ္တာရက်ခံချင်တာကတော့ကျွန်တော်တို့digital awareness နဲ့ပတ်သက်တဲ့ကိစ္စဒီ privacy ပေါ့နော်ဒီတကူရေးတတိပုဂ္ဂလကိုယ့်ရဲ့ digital လုံခြုံရေးနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ဂရုစိုက်ဖို့လဲကျွန်တော်ကတော့ဒါဟိုအကြံပြုပါတယ်ပေါ့နော်ဘာကြောင့်လဲဆိုတော့အခုချိန်မှာကကျွန်တော်တို့ရဲ့ဒီ dollar e ဆိုင်ရာတတိယချက်လက်တွေကဒီ social media တွေမှာပဲကျွန်တော်တို့ကပို့ပြီးတော့ဟိုဖြန့်ဖြူးဖြန့်ဝေနေရတဲ့အနေအထားဖြစ်တယ်ဒါကိုလဲစကားစားတည်တဲ့အတွက်ဒီနေရာကိုအဓိကပိတ်ဆို့ဖို့သူတို့ကစ조사နေတာပဲထို့သော်လည်းမအောင်မြင်ပါဘူးဘာကြောင့်လဲဆိုတော့လူထုကဟိုဗျာဟိုဒါခုနကလေကျွန်တော်တို့ရဲ့ဒါဟိုအကူနဲ့မှနေရပြောသွားပြီ21ရာစုပြကျွန်တော်တို့ရဲ့နှီးပညာခေပြဒီနေရာပြင်ကျွန်တော်တို့ရဲ့ဟိုနေရာထွက်လို့ရတယ်ဟာလာဆိုတော့နှီးပညာကျွန်တော်နောက်ကျွန်တော်တို့ရဲ့လူငယ်တွေရဲ့အားသက်ချက်ကတီထွင်ဆန်းသစ်မှုပေါင်းစုံရှိတယ်ကျွန်တော်တို့မှလာဂိမ်းနေဖန်တီးတယ်အာကျွန်တော်တို့ဟာ YouTube တွေလုပ်တယ်ဒီမှာလေလူထုကပါဝင်တယ်ဒီကရလာတဲ့ငွေတွေနဲ့ပဲကျွန်တော်တို့ကနိုင်ငံရေးကျင်းသားတွေကိုထောက်ပံ့နေကျွန်တော်တို့ရဲ့စီရီယံများကိုထောက်ပံ့နေအဲကျွန်တော်တို့ရဲ့ဟာ PDF ရေပေါ်များကိုထောက်ပံ့နေဒီလိုနီးအဖြစ်ကျွန်တော်တို့က digital ပေါ်မှာအများကြီးအသုံးချပြီးတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ new dollar ကိုပုံစံအမျိုးမျိုးနဲ့ကျွန်တော်ကရှေ့ဆက်နိုင်အောင်ကြိုးစားနေတယ်တစ်ဖက်မှာလည်းခုနလိုဟိုစိန်ခေါ်မှုတွေကကျွန်တော်တို့ပြည်သူတွေအတွက်ရှိနေတယ်ဒါပေမဲ့ဒီဟာလည်းကျွန်တော်တို့ရဲ့ပြည်သူတွေရဲ့ညီညွတ်မှုဟာအတိအကျမြင့်လာမှုနဲ့ဒါစီလို့ရတယ်ကျွန်တော်တို့မှာကြော်လွှားလို့ရတယ်นี่ကြီးရှိပါတယ်ဒါကြောင့်ကျွန်တော်ကတော့ဒီနေရာမှာပြည်သူကိုမြစ်တာရက်ခံကြနေတော့သူတို့ကတော့ပုံစံမျိုးစုံနဲ့အကြောင်းတရားသွင်းမယ်လက်နက်နဲ့ချင်းချောက်မယ်ဥပဒေနဲ့ချင်းချောက်မယ်ဟဲ့လားဒါသူတို့လုပ်နေတာဒါဟိုဆက်အနာရှင်ဆက်ဆက်လုပ်လာတဲ့ဤလန့်တွေကဒါတွေပါပဲဟုတ်ကဲ့ပါရှင်ဒါဆိုရင်ကျွန်တော်တို့စကားဝိုင်းကိုကိုတေဇာဆန်းရဲ့ဆွေးနွေးချက်နဲ့ပဲအဆုံးသတ်လိုက်ပါမယ်ကိုတေဇာဆန်းရေအခုဒီစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းဒီဆက်အနာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတွေပေါ့နော်အထိမ်းမှန်းနေတဲ့ဗိတ်တွေဒီလိုလှုပ်ရှားမှုတွေကဒီလမ်းပေါ်တွေမှာလည်းမဟုတ်ဘဲနဲ့ခုနလို Facebook လိုမျိုးကြွန်ရစာမျက်နှာတွေမှာရောတကြပြပြန့်ရှိနေတယ်ပေါ့လေဒီလိုပဲတစ်ဖက်မှာလည်းခုနလိုဟိုလမ်းပေါ်ထွက်ပြီးဆန္ဒပြမှအဖမ်းခံရတာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ Facebook လိုမျိုးကြွန်ရစာမျက်နှာမှာကိုယ့်ရဲ့ Facebook account ကိုသုံးရင်းနဲ့ကိုပဲဒါအဖမ်းခံရနိုင်တဲ့အခြေအနေနဲ့ပြည်သူတွေကကြုံနေရတယ်ပေါ့လေဒီလိုမလုံခြုံမှုတွေနဲ့နေထိုင်နေရတဲ့ပြည်သူတွေအတွက်ကိုတေဇာဆန်းပါများပြောချင်လိုက်ရှင်ကျွန်တော်တို့အမြဲတမ်းပြောပါတယ်ဒီအာဏာရှင်ဆန့်ကျင်ရေးတော်လှန်ရေးလှုပ်ရှားမှုတို့တဲ့အခါမှာလုံခြုံရေးအသည့်လုံခြုံရေးသတိအပြည့်နဲ့ကျွန်တော်တို့တိုင်နိုင်ငံလုပ်ဖို့လိုတာပေါ့ဗျာသို့တော့ကျွန်တော်တို့သိပါတယ်တော်လှန်ရေးဆိုတာကတော့ဟိုဘန်ခင်းလမ်းမဟုတ်ဘူးဒါတော်လှန်ရေးဆိုဒီမှာစုခင်းလမ်းဖြစ်တယ်ပေါ့နော်အခက်အခဲတွေအဟန့်အတားတွေအတင်းအဆောင်တွေအဖိတ်အစင်တွေလည်းရှိတယ်ပေါ့ဗျာသို့တော့ကျွန်တော်တို့အနေနဲ့တိုင်နိုင်ငံမြတ်လုံခြုံရေးအသည့်လုံခြုံရေးသတိအပြည့်နဲ့လုပ်ကြဖို့ဖြစ်ပါတယ်ဒီအကြက်ဖက်စေအုပ်စုကဘာဖြစ်စေချင်တာလဲရှင်းရှင်းလေးပဲသူကပြည်သူတွေကြောက်သွားစေချင်တာပြည်သူတွေငြိမ်ကုန်သွားစေချင်တာပြည်သူတွေသွေးအေးသွားစေချင်တာပြည်သူတွေသွေးနှဲသွားစေချင်တာပဲဒါဒါစစ်အာဏာရှင်တွေရဲ့အာဏာရှင်ကုသမားရဲ့ဗန်းနိုင်ကဒါပဲနော်အဲ့တော့သို့တော့ကျွန်တော်တို့ကရှင်းရှင်းကျွန်တော်တို့ဆွဲကင်ရမယ်ကျွန်တော်တို့ဒီအာဏာရှင်တော်လှန်ရေးမှာကျွန်တော်ဆွဲကင်ရမှာမကြောက်တရားပဲမကြောက်တရားအဲ့တော့ကျွန်တော်တို့မကြောက်တရားနဲ့ပဲဒီຫນွေဦးတော်လှန်ရေးကိုကျွန်တော်ဖျက်ဆီးတာတာအခုနှစ်နှစ်ကျော်ပြီပြောချင်တာကျွန်တော်တို့ဗျာအခုဟာလာပန်းသပိတ်ကျွန်တော်တို့ဒပွင့်ကျွေးရင်ဆယ်ဖွင့်ဝေပြခဲ့တာပဲအဲ့တော့ကျွန်တော်တို့အခုပြည်သူတော်လှန်ရေးသမားတွေလည်းအဲ့လိုပဲတဘိုကြရင်ဆေဘိုတက်ဆိုတဲ့စိတ်တက်နဲ့ဖြတ်တန်းခဲ့တာဖြစ်တယ်။ဒီစိတ်တက်ကြောင့်လည်းဒီတော်လှန်ရေးဒီတိခီးရောက်ခဲ့တာဖြစ်တယ်။အဲ့တော့ကျွန်တော်တို့အဓိကကတော့သွေးမအေးဖို့လိုတယ်။သွေးမကြောင်ဖို့လိုတယ်။သွေးမကွဲဖို့လိုတယ်ဆိုတာကိုပဲကျွန်တော်ပြည်သူကြီးကိုပြောချင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။အခုဆိုရင်ကျမတို့ရဲ့ RFA ဇဂဝိုင်းကိုဒီမှာရမယ်ဆုံးသတ်လိုက်ပါမယ်။ RFA ဇဂဝိုင်းမှာအချိန်ခက်ခဲတွေကြာနေပြီးတော့ပါဝင်ဆွေးနွေးပေးခဲ့တဲ့မဇီပီနဲ့ကိုတေဇာဆန်းကိုနန်းလင်းတို့ RFA အထူးပဲကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျေးဇူးပါခင်ဗျာ။